ာဝန်ကြည်တဲ့တကြံတင်းကြံကတာဝန်ကြည်တယ်ဒီနှစ်အတာရီကနှလုံးသားအတုလက်သုံးချောင်းအတုမြစ်ရီအပြုံးသကလုံးအတုတွေနဲ့အပျော်တုကြိုက်ရေပေါ်စီတတိုက်ရဲ့ဆေးဆိုးပန်းရိုက်မျက်နှာများကိုကွာကြခွာချပေးခဲ့တယ်တင်းကြံကတာဝန်ကြည်တယ်အုတ်ရောရောကြောက်ရောရောသူ့လူကိုလူနှောရှက်မနေဖို့လူပီတတဲ့သူနဲ့လူအမီမရမကခံသူတစ္စာမပြောက်ပြက်သူနဲ့တစ္စာဖောက်ဖြက်သူဂယုဏပြေဝါသူနဲ့ဂယုဏမဲ့ကြသူကြားကိုချင်းစာတရားစီးနဲ့တာပြီးတံပိုးချနာစေခဲ့တယ်တင်းကြံကတာဝန်ကြည်တယ်တူပို့ကိုတူပဟန်လို့ညူးကြွပြပေမဲ့ဘလူးရုပ်ဘလူးဆိုင်ဘလူးကခွဲခြားပေးပြခဲ့တယ်လို့ຫນွေဦးရဲ့စူးညောက်ဇတ်ရှုပ်များကိုလည်းနှစ်ဟောင်းတဲ့အပတယကံထုတ်ချန်ထားရစ်ခဲ့တယ်